ြစ်အပျက်လေးတခုတွေအဖြစ်အပျက်လေးတွေရတယ်မယ်ဆင်နူရိုးမလေးတွေကိုမှကျွန်တော်တို့ကဒါဆင်ပွားပြီးတော့ကျွန်တော်တို့ဒီစက်ကိုဖန်တီးထားတာအဲဟုတ်တယ်အဓိကတော့ဇလန်းကကျွန်တော်တို့ကဒီဇလန်းပုံစံဇလန်းအမျိုးအစားကတော့ကျွန်တော်တို့ဒီ proper action နဲ့မှလည်းရှိတယ် suspense နဲ့မှလည်းပါနေတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ကဒီဆက်စပ်ကျွန်တော်ပြောခဲ့သလိုပဲ character တိုင်းမှာတော့လှည့်ဝက်ချက်တွေနဲ့ဖွဲ့စည်းထားတဲ့ဇာတ်ကားဖြစ်နေတဲ့အခါကျတော့လေဟို character တိုင်းကအရင်စိတ်ဝင်စားစရာကောင်းတဲ့ဇာတ်ကားလေးပါအကုန်လုံးကပါဝင်တဲ့လူတွေအားလုံးကပုံစံတစ်မျိုးလေးနဲ့ပေါ့နော်စူးစမ်းခွင့်ထူးခြားခြားစူးစမ်းခွင့်ရမယ့်ဇာတ်ကားလေးလည်းဖြစ်ပါတယ်အဲ့လိုမျိုးပေါ့ဟိုလျှော့ချက်များတယ်ပေါ့နော်ကာရက်တာရပြောရမယ်ဆိုရင်တော့ဟိုနာကျင်မှုကိုဖုံးကွယ်နေတဲ့လူတစ်ယောက်ပေါ့အဲ့လိုမျိုးကာရက်တာပေါ့ကျွန်တော်ဒရိုက်တာဘာမှပြောနေမှာတော့အဲကျွန်တော်မလုပ်ဘူးသေးတဲ့ပုံစံကိုခက်ခဲကခက်ခဲကအဲ့တိုင်းတော့ရှိနေပါဘူးနော်ဆိုတော့ဟိုပို့ပြီးတော့ဟိုကိုယ့်ဘက်ကကောင်းအောင်ပြင်ဆင်လေးပို့ခက်ခဲလာလေနောက်ပြီးတော့အခုဆိုလဲဒါနိုင်ငံတကာမှာဟိုဂျိတ်ကူးနေတဲ့အမှုမြန်ရှင်တွေထူပေါင်းပြီးလောက်အောင်ဆိုတော့ကိုယ့်ဘက်ကလည်းပို့ပြီးတော့ပြင်ဆင်အားထုတ်ရမယ်ဆိုတော့ဒီကာရက်တာတစ်ခုကလည်းကျွန်တော်တို့ကတကယ်ကိုခက်ခဲမဲ့ကာရက်တာတစ်ခုပါဆိုတော့အများကြီးတော့ပြင်ဆင်အောင်ပါဟုတ်အဓိကကျွန်တော်ဟိုဇက်ကတော့ကျွန်တော်ပြောလို့မရဘူးနော်ကာရက်တာအနေနဲ့ကတော့အဲကျွန်တော်ပြောလို့ရတာကျွန်တော်စပိုင်တယောက်ပေါ့နော်အဲဒီကာရက်တာပုံစံမျိုးလေးနဲ့ပါဝင်အောင်ပါပေါ့အရန်စိတ်လို့ရပါတယ်ဘာဖြစ်လို့ဆိုဟိုကျွန်တော်ရဲ့ဟိုတကယ်စီနီယာအကိုလက်ပါပဲဗောနော်အာကိုနေတိုးဆိုရင်ကျွန်တော်အရန်ဟိုအားကြရဲ့အာကိုရဲ့အမှုပညာပေါ်မှာထားရဲ့ယူသွမှုကျွန်တော်အရန်သဘောကျတယ်အာကိုထွန်းထွန်းဆိုလည်းအတူတူပဲဗောနော်ကျွန်တော်တကယ်စီနီယာအကိုကြီးဆိုတော့ကျွန်တော်ပညာလေးအများကြီးရမှာဆိုတော့ကျွန်တော်အရန်လည်းစိတ်လို့ရနေအရန်လည်းပျော်နေတယ်ဗောနော်ဟုတ်ဟုတ်ကဲ့ပါအာဒီဇက်ကကျွန်တော်တို့ရုပ်ရှင်အတွက်ကောဗောနော်ကျွန်တော်တို့အမှုပညာရှင်တွေအတွက်ကောဟိုအမှတ်တရလည်းဖြစ်တယ်နောက်ပြီးစူးစမ်းကွင်းတွေလည်းအတီးတီးရထားဆိုတော့ဟိုပြည့်တဲ့တဲ့ကျင်းနေစရာကောင်းတဲ့ရုပ်ရှင်တကားဖြစ်မှာပါလို့လည်းယုံကြည်ပါတယ်အားကြောင့်မလို့ဟိုအပိတ်တတ်ပါအောင်လို့ပြောချင်ပါတယ်ဟုတ်ပါဘူးဟာလို့မဲကျမရှင်လာပါသေးတယ်ကျေးဇူးမရှိပါဘူး